မင်္ဂလာပါရှင်။ DPP ရုပ်မြင်သံကြားရဲ့နေ့ကင်း12နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်။အပြည်ပြည်ဆိုင်ရာကြက်ချီနီကော်မတီ ICRC ရဲ့ဥက္ကဋ္ဌဟာစစ်ကောင်စီကောင်ဆောင်ဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်နဲ့ဇွန်လ3ရက်ကြက်တာပေးနေ့ကနေပြည်တော်မှာတွေ့ဆုံခဲ့ပါတယ်။ဖေဖော်ဝါရီလ1ရက်အာဏာသိမ်းပြီးနောက်ပိုင်းအနောက်နိုင်ငံအစ်စ်မြင့်အရာရှိတယောက်နဲ့နေပြည်တော်မှာပထမဆုံးကြိမ်တွေ့ဆုံမှုမှာ ICRC အဖွဲ့တွေအနေနဲ့အချင်းထောင်တွေကိုပြန်လည်တွားရောက်ဖို့ခွင့်ပြုပေးဖို့နဲ့မြန်မာနိုင်ငံကပြည်ပခန့်ဖြစ်ပွားနေတဲ့ဒေသတွေစီလူသားချင်းစာနာထောက်ထားတဲ့အကူအညီတွေပုံမရရှိစေဖို့ဆိုတဲ့အဓိကတောင်းဆိုချက်နှစ်ချက်ကို ICRC ဥက္ကဋ္ဌကစစ်ကောင်စီအကြီးအကဲကိုဆွေးနွေးတောင်းဆိုခဲ့ပါတယ်စစ်တပ်အကြီးအကဲက ICRC ဥက္ကဋ္ဌကိုကတိပေးတာမျိုးမပြောဆိုခဲ့ပေမဲ့ ICRC ရဲ့တောင်းဆိုချက်တွေကိုငြင်းဆန်ခြင်းမရှိလို့ဆွေးနွေးမှုကတိုးတက်မှုရှိတယ်လို့အစည်းအဝေးနဲ့နှိစက်သူတွေကသုံးသပ်ကြပါတယ်။ဒါ့အပြင်စစ်ကောင်စီရဲ့လုံခြုံရေးတပ်ဖွဲ့တွေကလုံခြုံရေးဆောင်ရွက်နေချိန်အတွင်းနိုင်ငံတကာဥပဒေနဲ့စစ်ဘက်ဆိုင်ရာလုပ်သားတွေပေါ်လေးစားပေးဖို့နဲ့အရက်သားတွေပေါ်ကြမ်းဖက်မှုတွေကိုလည်းရပ်တန့်ပေးဖို့လည်းတိုက်တွန်းခဲ့ပါတယ်ရှင်။ဘရူနိုင်းနိုင်ငံရဲ့ဒုတိယနိုင်ငံသားရေးဝန်ကြီးနဲ့အာဆီယံအတွင်းရေးမှူးချုပ်တို့ဟာမြန်မာနိုင်ငံကိုလာရောက်ဖို့စီစဉ်ထားပါတယ်။အာဆီယံထိပ်သီးနှစ်ယောက်ဟာတောက်ကြနေ့မှာမြန်မာစစ်ကောင်စီအကြီးအကဲဗိုလ်ချုပ်ဦးကြီးမင်းအောင်လှိုင်နဲ့နေပြည်တော်မှာတွေ့ဆုံဖို့ရှိတယ်လို့တန်တမန်သတင်းရက်ွက်ကနေသိရပါတယ်။ဘရူနိုင်းနိုင်ငံဟာအခုနှစ်အတွက်အာဆီယံရဲ့အလှည့်ကျဥက္ကဋ္ဌဖြစ်ပါတယ်ရှင်။ရွှေဘိုခရိုင်30မြို့မြို့လယ်လမ်းဆောင်အရှိတ်ကသီရိကျော်လပိတ်ဆိုင်မှာဂျွန်လ4ရက်နေ့မနက်6နာရီလောက်ကပောက်ကွဲမှုဖြစ်ပြီးနောက်ထပ်9နာရီလောက်မှာနောက်တစ်ကြိမ်ထပ်ပြီးပောက်ကွဲမှုဖြစ်ခဲ့ကလူတဦးထဏ်ရာရတယ်လို့ဒေသခံတွေစီကသိရပါဗျ။မြို့လယ်ဘူကျုံကျေးရွာဝိုင်လမ်းဆောင်ရဲ့အရှိတ်လပိတ်ဆိုင်မှာဖြစ်ကလူရှင်းချိန်မှာပောက်ကွဲတာကြောင့်တဦးတော့ထဏ်ရာရကြောင်းနောက်ထပ်9နာရီလောက်မှာထပ်ပြီးပောက်ကွဲရမှာတော့တိခိုက်မှုတော့မရှိကြောင်းမြို့ကန်တူကပြောပါတယ်။ပောက်ကွဲမှုနဲ့ပတ်သက်ပြီးစစ်ကောင်စီအဖွဲ့တွေလာရောက်စစ်ဆေးနေတာတွေ့တယ်လို့မြို့ကန်တူကပြောပါတယ်ရှင်။ဇူလ4ရက်နေ့မနေ့စောပိုင်းကပခုတ်ကူမြို့မှာစစ်ကောင်စီအမြင့်ပြတ်ပြုတ်ကြရေးအတွက်အာရုံဥသပိတ်ပြုလုပ်ပြီးခြိတက်ဆန္ဒပြခဲ့ကြတယ်လို့သိရပါတယ်။ပခုတ်ကူမြို့မှာစစ်ကောင်စီပြုတ်ကြရေးအတွက်မြင့်စင်ဒီပါပျောက်ကြားစနစ်နဲ့ခြိတက်ဆန္ဒပြနေကြတာဖြစ်ပြီးနီလန်းပေါင်းစုံနဲ့တော်လှန်သွားမယ်လို့ဒေသခံတယောက်က GBB ကိုပြောပါရယ်ပခုတ်ကူမြို့မှာစစ်ကောင်စီပြုတ်ကျရေးအတွက်တက်ကြွလှုပ်ရှားသူရာဂနန်းဒီပါအဖမ်းခံတာရပြီးစီဒီအမ်ပြုတ်လုတဲ့ဆရာဆရာမ1440ဦးတာဝန်ကနေယာယင်ရက်နာခံတာရတယ်လို့သိရပါတယ်ရှင်ဆရာနာတိမ့်ပြီးနောက်ပိုင်းနှွေဦးတော်လှန်ရေးကာလအတွင်းမှာတရင်အစနာမရပဲပျောက်ဆုံးနေသူ85ဦးထိရှိတယ်လို့နိုင်ငံအကျဉ်းသားများကုင္ကြီးစောက်ရှောက်၏အသင်း AAPP ကမေလ28ရက်နေ့မှာထုတ်ပြန်ပါတယ်ပျောက်ဆုံးနေသူတွေဟာအဖမ်းခံရတာလားတေဆုံးတာလားအသက်ရှင်နေတာလားဆိုတာအတိမပြုနိုင်သေးဘူးလို့ AAPP တောင်းရှိသူဦးတိတ်နိုင်ကပြောပါတယ်စစ်ကောင်စီရဲ့အကြမ်းဖက်မှုကြောင့်ပြည်သူတွေတေဆုံးတာထိခိုက်ဒဏ်ရာရတာကိုလက်အင်ကပျက်စီးတာစည်ရင်ပျောက်နေတာတွေအားလုံးကိုဖြည့်ရှင်းမှုစစ်ကောင်စီမှာအပြည့်အဝတာဝန်ရှိတယ်လို့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးကပြောပါတယ်အခုချိန်မှာကျွန်တော်တို့ကလုံနိုင်တဲ့အရာတော့နေတော့နေတာပေါ့ဗျာ။ဘာကြောင့်လဲဆိုတော့ရန်ညားတွေလည်းကုန်ပြည့်ဒီကျူးလွန်တဲ့သူတို့ကိုယ်ကလည်းလက်နဲ့နဲ့လှုပ်ဆောင်နေတော့ဒါပေမဲ့တချင်ချင်းကြရင်ဒီကိစ္စတွေကိုအမှန်တရားဖော်ထုတ်နိုင်မှုအတွက်တက်တည်ထောက်ထားအချက်လက်တွေကအများကြီးလိုအပ်လာပါတယ်။နောက်တစ်ခါကျွန်တော်တို့ဒီနိုင်ငံတကာမှာလူခွင့်နဲ့ပတ်သက်လို့စာချုပ်ကြီး၉ခုရှိပါတယ်။အဲလူကြီးနဲ့ပတ်သက်တဲ့စာချုပ်ကြီးကိုကမှနောက်ဆုံးပေါ်လာတဲ့စာချုပ်ကတော့ enforced disappearance လို့ခေါ်တဲ့ဟိုအတေးအကျပ်ပျောက်ဆုံးစေမှုအဲ့ဒီအပိုင်းကိုလူခွေချုပ်ဖောက်မှုရကျွန်တော်တို့လူခွေချုပ်ဖောက်မှုတရက်နဲ့တတ်မှတ်ပြီးတော့သက်ဆိုင်ရာအစိုးရအနေနဲ့ဒီလိုမျိုးကိစ္စတွေကိုအမှန်တရားဖော်ထုတ်ဖို့ကျူးလွန်တဲ့သူတွေကိုထိရောက်စွာအရေးယူဖို့ဆိုတဲ့လုပ်ငန်းတဘောတဘာဝပါတဲ့နောက်ဆုံးစာချုပ်တစ်ခုရှိလာပါပြီမြန်မာနိုင်ငံကတော့အဲ့ဒီစာချုပ်လက်မှတ်မထိုးသေးဘူးဒါပေမဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်လူခွင့်ရေးရချိုးဖောက်မှုလို့သတ်မှတ်ထားတာရှိပါတယ်စင်နာတင်းစင်ကာလာအတွင်းလူပြောက်မှုတွေနဲ့ပတ်သက်လို့ ABB ကိုသတင်းပေးအကူအညီတောင်းတဲ့မိသားစုတွေရှိတယ်လို့နိုင်ငံတကာအဖွဲ့အစည်းတွေကလည်းအကူအညီတောင်းတာတွေရှိနေတယ်လို့ဦးတိန်နိုင်ကပြောပါတယ်တချို့မိသားစုတွေကတော့ဘယ်ကိုဆက်သွယ်ပြီးအကူအညီတောင်းရမှန်းမသိတဲ့အတွက်
Madan Loam Shive, Pio Sone, Chinimu, Pine Lule, Sovare. Nanganaga Anna Temu Pisinumale, Akulu, Lubia Muri, Pibi, Nina, Sonshon Jarari, Amyaji Shigarello, Lukuye, Winjiga, Biovare. Tariallo Dodo, Let Loma, Kunji, Pishimbebu, Cabimale, Nina, Kaya Dure, Dre, Amandiago, Piansha Pinemu, Josani, Elu Sovare. ကျွန်တော်တိုင်းဒီမှာနှစ်ပေါင်းများစွာဖြစ်ခဲ့တဲ့လူဝင်ကိစ္စတွေကိုတရားမျှတမှုပေါ်ဆောင်မှာဖြစ်ပါတယ်အဲ့တော့အခုလိုမျိုးပြောင်းဆုံးသွားတဲ့သူတွေရဲ့တရင်အခြေအနေတကယ်လို့တည်ဆုံးသွားရင်လည်းဘယ်နေရာမှာမျက်နှာပြီးတော့ဘယ်လိုမျိုးကြောက်တည်ဆုံးလဲပြည်မှာတာဝန်ရှိလဲဆိုတဲ့အချက်တွေတော့မဖြစ်မနေပေါ်ထုတ်ပြီးတော့အရေးဆောင်ရမှာအသေးချာဖြစ်ပါတယ်ပြည်ပကကာလတွေအတွင်းလူပြော
တင်ကြီးတို့တဲ့ဆုံးဖြတ်ထားပါတယ်။ပျောက်ဆုံးနေတဲ့သူတွေကိုရှာဖွေပေးဖို့နဲ့အခြေအနေကိုအစီရင်ခံတင်ပြဖို့အာဏာထိုင်အဖွဲ့ကဆောင်ရွက်ပေးရမှာဖြစ်ပါတယ်။ပြည်ပခါတွေလုံမြောက်ချိန်မှာတော့အဖွဲ့အစည်းတွေကလူပျောက်ဆုံးမှုတွေကိုမှတ်တမ်းတင်ထုတ်ပြန်လာရင်အာဏာထိုင်အဖွဲ့ကမဖြစ်မနေဖြည့်ရှင်းရလိမ့်မယ်လို့လဲနိုင်ငံတကာလူသားချင်းစာနာထောက်ထားမှုဥပဒေမှာပြဋ္ဌာန်းထားပါတယ်။ဒါကြောင့်လူပျောက်ဆုံးမှုတွေနဲ့ပတ်သက်လို့စစ်ကောင်စီကအပြည့်အဝတာဝန်ယူရမယ်လို့လူခွင့်ရေးဆောင်ရွက်သူတွေကပြောဆိုထားပါတယ်။ဥလားသမဂ္ဂနဲ့ဒေတာရင်းအာဆီယံလိုအဖွဲ့တွေကလည်းလူပျောက်မှုတွေလူခွင့်ရေးချိုးဖောက်မှုတွေကိုတစုံတရာဟန့်တားနိုင်အောင်ကြားဝင်ပေးဖို့လိုတယ်လို့လဲဆိုထားကြပါတယ်။ကျွန်တော်ညီငယ်ပါခင်ဗျာ။ကချင်ပြည်နယ်မြစ်ကြီးနားခရိုင်ရှိတရုတ်မြန်မာနယ်စပ်တံပိုက်တီမြို့မှာမြို့အုပ်ချုပ်ရေးမှူးရဲ့ကလေးပါဝင်စုစုပေါင်း၄ယောက်ပဲကြောင်းလာရောက်အနှံ့နယ်လို့ဒေသခံတွေစီကသိရပါဗျ။မြို့အုပ်ချုပ်ရေးမှူးနဲ့ရက်ွက်အုပ်ချုပ်ရေးမှူးရဲ့သားသမီးနှစ်ဦးစီစုစုပေါင်း၄ယောက်လာရောက်အနှံ့ခဲ့တယ်လို့အမည်မဖော်လိုတဲ့ဝန်ထမ်းတဦးကအတည်ပြုပါဗျ။တံပိုက်တီအထက်ကကျောင်းမှာကျောင်းအုပ်ဆရာမကြီးပါဝင် CDM မလုပ်တဲ့ဆရာမ၄ဦးပဲရှိပြီးမူလတန်းအထိပဲကျောင်းအပ်လက်ခံနိုင်တာဖြစ်ပါတယ်။ပြီးခဲ့တဲ့လကကျောင်းအုပ်တတိုင်းပါဝင်တမျိုးလုံးမှာလူဦးတွန်းလှန်ရေးစာသားတွေရေးဆွဲပြီးတွန်းလှန်ခဲ့ကြတာကြောင့်ဖန်ရန်ထုတ်စုကြည့်ပေးမယ်ဆိုပြီးလဲသတိပေးခံခဲ့ရတာရှိတယ်လို့တံပိုက်တီမြို့ကန်တဦးကပြောပါတယ်ရှင်။စစ်ကောင်စီအားနိုင်ငံရေးမတည်ငြိမ်မှုနဲ့ကိုဗစ်ကူးစက်မှုအနေနဲ့ကြားကပဲအခြေခံပညာကျောင်းတွေကိုစွန်လတရနေ့ကစတင်ပြီးပြန်လည်ဖွင့်လှစ်ခဲ့ပါတယ်။ဒါပေမဲ့လည်းဆရာဆရာမတွေရဲ့အာနာဖီဆန်ရေးလှုပ်ရှားမှုအားကောင်းတာကြောင့်ဆရာဆရာမလုံလောက်မှုရှိသလိုကလေးတွေကိုကျောင်းမပို့တဲ့မိဘတွေအများအပြားရှိနေတာကြောင့်ပညာရေးရန်တရားလဲပတ်လို့မရသေးပါဘူး။ဒီလိုအခြေအနေတွေကြားမှာပဲနိုင်ငံတော်ဝန်ကကျောင်းတွေမှာဘုံပေါက်ကွဲတာဘုံလန့်တာတွေနဲ့မတော်တဆမှုတွေအများအပြားဖြစ်နေတာပါ။စစ်တပ်ကတပ်ဆွဲထားတဲ့ကျောင်းတွေမှာမတော်တဆဖြစ်ပွားမှုပေါင်း140ခုဖြစ်ခဲ့ပြီးအများစုကမေလတလအတွင်းမှာပဲဖြစ်ခဲ့တာလို့ UNICEF ကထုတ်ပြန်ထားပါတယ်။ဒီလိုကိစ္စတွေကိုလက်မခံနိုင်သလိုပညာရေးဝန်ဆောင်မှုပေးနေတဲ့နေရာတွေကိုစစ်တပ်ကတင်းယူအသုံးပြုတာတွေဟာကလေးတငယ်အခွင့်အရေးကိုချိုးဖောက်တာဖြစ်တယ်လို့ UNICEF ကဆိုပါတယ်။ဒီလိုမျိုးကျောင်းဝင်းတွင်းဖြစ်ပွားမှုတွေဟာပြည်သူ့ကာကွယ်တပ်တွေကိုနာမည်ဖျက်ချင်တာကြောင့်စစ်ကောင်စီရဲ့ဆောင်ရွက်မှုတွေသာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရလူခွင့်ရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကပြောဆိုပါတယ်။ဒီလိုလုပ်ရတွေဟာကလေးတငယ်အခွင့်အရေးကိုဆူဆူဝါးဝါချိုးဖောက်နေတာဖြစ်တယ်လို့လည်းဆိုပါရယ်ဒီမြို့တွေမှာရှိနေတဲ့ကလေးတွေရဲ့ရှိနေတဲ့ကျောင်းတွေမှာအကျန်းဖက်တာတွေနောက်ကသူတို့တက်ဆွဲထားတဲ့အတွက်ကလေးတွေအနေပူရှိနေတဲ့ကိစ္စကတော့ပို့ပြီးတော့မှကျောင်းလွှဲရမယ့်ကိစ္စမျိုးဖြစ်ပါတယ်အဲ့တော့အဲ့လိုမျိုးလှုပ်ဆောင်မှုဟာကလေးသူငယ်ခွေးကြီးကကျွန်တော်တို့အများကြီးထိခိုက်စေရဖြစ်တယ်လို့ကလေးတွေကအနေအများကြီးကြောက်ရောက်စေတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီလိုမျိုးကိစ္စတွေမလုပ်ဖို့အတွက်ဒီ PDF ရဲ့ဟိုစစ်ကျင့်ဝတ်ထဲမှာလည်းကျွန်တော်ပေါ်ပြထားတယ်အခုဆိုရင်ရန်ကုန်မှာလှုပ်ရှားနေတဲ့အဖွဲ့တွေကလည်းသူတို့မလှုပ်ပါဘူးဆိုပြီးတော့ဒါကိုသူတို့ဘယ်တော့မှမကျူးလွန်ပါဘူးဆိုတော့ဟိုကြေညာချက်လည်းထွက်လာတွေ့ပါတယ်အဲ့တော့ဘယ်သူလှုပ်လဲကျွန်တော်တို့ရှင်းနေပါတယ်ဒါကတော့ဟိုတမင်တက်တက်ကလေးတွေကိုပြစ်မှတ်ထားပြီးတော့လှုပ်ဆောင်မယ်နောက်တစ်ခါအကြမ်းဖက်မှုကိုလှုပ်ဆောင်ပါတယ်ဆိုရင်နာမည်ပြည့်သွင်းမယ်ဒီဝေချက်ရှိရှိနဲ့လှုပ်ဆောင်ဖြူမျိုးပေါ်မှာရှိတဲ့တက်ဆွဲထားတဲ့ထက်တန်းကျောင်းတစ်ခုမှာဆိုရင်လဲပောက်ကွဲမှုနဲ့တနတ်တန်တွေကိုညာတိုင်းလိုလိုကြားနေရတယ်လို့ဒေတာကန် CDN ဆရာတူကပြောဆိုပါတယ်လုံညုံကြီးအပြစ်ချထားတဲ့နေရာတွေကိုပဲပြည်သူမှမတော်ရတဲ့လို့အေးအေးချမ်းချမ်းရှိတဲ့နေရာဖြစ်တာကြောင့်ဒီလိုမျိုးဆောင်ရွက်ချက်တွေကိုစစ်ကောင်စီကပဲလှုပ်ဆောင်မှုရှိတယ်လို့ဆိုပါတယ်အေးအကိုတီးတလောက်ဆိုရင်အကိုနားလေတလောက်ဆိုရင်သူတို့ပဲလုံညုံကြီးယူထားတဲ့နေရာမှာလာပြီးတော့ခွဲမယ်ဆိုတော့မလွယ်နိုင်တဲ့ကိစ္စကြီးလေ။ဘလို့တွေ့တွေ့မလွယ်ဘူးကွာ။ကျူးဆိုရင်လည်းတော်တော်အေးချမ်းချမ်းနေရတော့များတယ်ကွာ။အဲ့လိုမျိုးလှုပ်လှုပ်ရှားရှားတိတ်တောင်မရှိဘူး။
masih ada lagu tu ni ya. Aku tinar tu tu pun ni tu pun, oh, cincang ni tu pun tinar. Tapi mungkin aku tu ni lagu tu, oh, subuh pun dia, tapi ni kan lagu ni, panjang ni tu pun. Jangan ni mah, bagus mulai, macam tu sama mulai sini aja. Xiang Hongmiu mah sini dia biaya pun kau boleh kah le, tu ni mesti saya ni, di lalu lalu dia go lalu sama mahu bulu le, satu pun tawa dia, jangan tawa mah. กันนิมิวเนี่ยจ้างอาเจ้าอาลูมาเจ้าอาตูเจ้านาสุสุบ่าวในอาเจ้าเจ้าอาทาบีเม่เจ้าอาเด็ดเด็ดเจ้านามชีบุลุกันนิมิวเนี่ยเป็นยายมุโยตายวันงานนี้ตียาบาร์เร่นัทเท่านั้นเซนัทเท่านั้นเสด็จเป็นยาเป็นเนสียาที่เจ้ามาเจ้านาเจ้าดูนัทเท่าโยชิเรลุตียาบาร์เร่กันนิมิวเนี่ยจ้างมาอาทักกาสเน่อาทักกาเควนัสเซเจ้าอาลักกาเนสเซโตอาลักกาเควสังอามูลนัสเซชิ อามากาเลเซอามากาเควเลเจ้าเนี่ยสุสุบ่าวเดียเลเซชิเจ้าชีเรลุเลเดียบาร์เรชิ่งกระเช้าที่เนี่ยโมก้ามิวมาสิเป็นตายาเซจ้วยมาจุลาโตยันนี่นี่แหละจะนายวุ่นเจ้าก้าเสียงชาเชมบิวเวไปทาร์เรสังเกตุกูมามิลามูเชปวาเขวาร์เรมิลามูเจ้าสังเกตจังเข็งชาวเลมาเปล่าเล่ามิจวนตัวเรลุเสียจ้วยงาเสียเดียวก้าเดียบาร์เร สังเกตุการไปทาร์ปเชเดจเวมิลล์เนี่ยเจ้าหญิงมุมติชิเคจาวจะสักกูโก้มิชอบีพิจิตรเคราพินัยจาวสิบินตายาเจ้าดาวน์ชีดูดูกาเดียวบาร์เรชิ่งยังคงได้เดต้าจีหลังตายามิวเน่มาตัวยากว่าชิโซปุเลมานิทายเน่กูโจซาสุดูโก้สิกังสิกาเมเนียเน่ช่างนายกวยเล่ากาตัวยานเน่เองกาเน่พันสิโคสังตัวเรลุเดต้าแคนุกาเดียวบาร์เร่กูโจซาเปลูกพิมูจาวพันสิขยันเดเลมติดโล เพื่อกูขอตัวเลยสุราบามติยาดีบุรุษสุวารีชิ่งจีบีบียังมีตั้งใจในกินเส้นนายที่น้องสุญญาดรินดีกูจินเซปิเคราบาอาลงกูเจสิติมาเรชิ่ง